Samsung S20 Plus ကိုသုံးလာတာကျွန်တော်တက်လာပြီးတော့မယ်ကျွန်တော်ဒီတက်လာပြီးမှာသုံးရင်လည်း Samsung S20 မှာကျွန်တော်ကြိုက်နေတဲ့ feature လေးရှိပါတယ်အဲ့ feature လေးတွေကိုကျွန်တော်ဒီ video လေးမှာအကျယ်တုံးရှင်းပြပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော် Samsung Test ဆိုတဲ့ application နဲ့စပြီးတော့ပြောပြပေးပါမယ်Samsung Test ဆိုတဲ့ application ကကျွန်တော်ဒီ Samsung ကနေ2018မှာမိတ်ဆက်ခဲ့တဲ့ application ပေါ့နော်။သူကတော့ဒီ Samsung က native application ဖြစ်တယ်။ native application က Samsung only ပဲ။ဒီသူကဘယ်လိုလုပ်လို့လဲဆိုတော့ရိုးရိုးရှင်းရှင်းပဲကွန်ပျူတာနဲ့ဒီ Samsung ဖုန်းတွေကိုကျွန်တော်တို့ဒီ USB-C ကိုပေါက်ကိုထိုးလိုက်တာနဲ့ Samsung Test ဆိုတဲ့ application ကတန်းပြီးတော့တက်ပါတယ်။အဲ့မှာကျွန်တော်ဖုန်းစပြီးတော့ကွန်ပျူတာနဲ့သုံးလို့ရပါပြီ။သူကဘယ်လိုလုပ်လို့လဲဆိုတော့သူကဒီ Samsung Test ကိုကျွန်တော်တို့ကကွန်ပျူတာမှာသုံးနေတယ်ပြီးတော့ကျွန်တော်က application 2ကို install လုပ်လိုက်မယ် application install လုပ်လိုက်မယ်ဆိုတော့ကျွန်တော်ဖုန်းထဲကိုရောက်မှာဖြစ်ပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်ဒီ Samsung Test ဆိုတဲ့ application ကိုကျွန်တော်စပြီးသုံးမယ်အခုဒီဖုန်းကို unlock လုပ်ထားတဲ့အတွက်ကျွန်တော်ကွန်ပျူတာမှာလည်းသူက unlock ဖြစ်နေပြီအဲ့တော့ကျွန်တော်ဒီ Samsung Test ဆိုတဲ့ application မှာကျွန်တော်အခုဒီ Samsung App Store ဆိုတဲ့ဟာကိုတွားလိုက်မယ် Samsung App Store ကိုတွားပြီးတော့ကျွန်တော် application 2ကို download ဆွဲလိုက်မယ်ပြီးရင်ဖုန်းထဲဝင်သွားမယ်ကွန်ပျူတာထဲမဝင်ပါဘူးဒါကတော့ Samsung Test ရဲ့လုပ်ဆောင်ချက်ပေါ့နော် Samsung Test ကကျွန်တော်ဘယ်လောက်ထိအသုံးဝင်လဲဆိုတော့ Microsoft Word တွေ Excel တွေရောကျွန်တော်ကွန်ပျူတာမှာကျွန်တော် crack ကိုသုံးတာဒီ Samsung ဒီ Test မှာသုံးမယ်ဆိုတော့ကျွန်တော်တို့က official ဝယ်မှာရတယ်ဒီ 360 subscription ရှိမှကျွန်တော်ဒီ Microsoft Word တွေ Excel တွေကိုဝယ်လို့ရဖြစ်တယ်အဲ့တော့ကျွန်တော်ကပြောမယ်ဆိုတော့မသုံးပြဘူးပေါ့နော်အဲဒီ Samsung Test နဲ့ဘာလုပ်လဲဆိုတော့ကျွန်တော်ညာပြင် game နဲ့ဆော်တယ်ဖုန်းက game ကိုကျွန်တော်တို့ဒီကွန်ပျူတာ subscription ကြီးမှာဆော်လိုက်တယ်ဒီဘယ်လောက်ထိလဲဆိုတော့ကျွန်တော် game တွေတော်တော်များဒီကွန်ပျူတာမှာလာဆော်လို့ရဒါပေမဲ့ကွန်ပျူတာ performance ကိုသုံးတာမဟုတ်ဘူးဖုန်းက performance ကိုသုံးတာဖြစ်တယ် game တွေပိုင်းဆော့မှာကျွန်တော်ဝင်ပြီးတော့ဆော့ဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ game တွေပိုင်းဆော့လို့ကျွန်တော်အကြီးဆော့တာဒါပေမဲ့အဲ့လောက်ကြီးအသုံးဝင်လာဆိုတော့လေကျွန်တော်ဖုန်းမှာဆော့ရတဲ့ game အရာတော့ကျွန်တော်ပို့ပြီးတော့သဘောကျတယ်ဘာဖြစ်လို့လဲဆိုတော့ဖုန်းက 120Hz display ဖြစ်နေတော့ 120Hz ဆိုပြီးတော့ဒီကွန်ပျူတာမှာလည်းကွန်ပျူတာရဲ့ဒီ monitor support လုပ်တော့ပဲ refresh rate ကရမှာဆိုတော့တိတ်ပြီးတော့လည်းမသုံးဖြစ်ဘူးအဲ့တော့ဒီ Samsung Test ရဲ့ application အသုံးဝင်မှုက daily life မှာအသုံးဝင်မှုကကျွန်တော်ထင်တယ် 50% လောက်ပဲရှိမယ်လို့ကျွန်တော်ထင်ပါတယ်ဒါနဲ့နောက် feature တစ်ခုကျွန်တော်ထပ်ပြောပြမယ်နောက် feature တစ်ခုကတော့ offline ဒါနဲ့နောက် feature တစ်ခုမပြောခင်မှာကျွန်တော်ကြံသွားတစ်ခုရှိတယ် Samsung Test ကကျွန်တော် PC မှာလည်းသုံးလို့ရတယ် Mac မှာလည်းသုံးလို့ရတယ်ကျွန်တော်ခုနောက်ပြောမယ် link to Windows feature ကတော့ကျွန်တော်တို့ Windows PC တော့ပဲဖြစ်တယ် Windows PC ဆိုတော့သူကဘယ်လိုပြောမလဲဆိုတော့ဒီ link to Windows feature ကကျွန်တော်တို့ဒီဖုန်းနဲ့ကွန်ပျူတာနဲ့ကို wireless ချိတ်တဲ့နည်းပညာဖြစ်တယ်သူကဒီ Samsung ရဲ့သူကဒီပေါ် notification ဒီ control ဒီ shortcut အနေနဲ့အောင်မှာဒီ link to window feature ပါပြီးသားအဲ့ link to window feature ကိုကျွန်တော်ပထမဆက်ချိတ်ဆင်းအောင်ကျွန်တော်နည်းနည်းခတ်တယ်ဘာဖြစ်လို့လဲဆိုတော့သူကနည်းနည်း error များတယ်ဆက်ပြီးသုံးနေကြဆိုရှင်တော့ဒီကောင်ကအသုံးဝင်လာဆိုတော့သူ့ရဲ့အသုံးဝင်မှုရာခိုင်နှုန်းကကျွန်တော် 60% လောက်ရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီဖုန်းကိုလုံးဝကြည့်ကြမလို့တော့ကွန်ပျူတာကနေကျွန်တော်အလုပ်လုပ်နေမယ်ဖုန်းမှာတက်တဲ့များ notification ကိုကွန်ပျူတာမှာမြင်ရမယ်ဖုန်းမှာဝင်တဲ့များ message ကိုကွန်ပျူတာမှာမြင်ရမယ်ပြီးရင်ဖုန်းမှာဝင်တဲ့များ message ကိုကွန်ပျူတာမှာ reply လုပ်လို့ရမယ်ဒါကတော့ဒီ link to window ရဲ့ feature ပေါ့နော်သူကကျိုးမဲ့ဖြစ်တဲ့အတွက်ဖုန်းကိုအားသွင်းထားရင်လည်းကျွန်တော်ကွန်ပျူတာနေပြီးတော့လှမ်းပြီး reply ပြန်လို့ရပါတယ်ဒါပေမဲ့ဒီကောင်ကအဲ့ချိန်မှာအားသွင်းထားလို့လည်းရမယ်ဒီ link to window feature တော့ခုနက Samsung Test ဒီ real life မှာနည်းနည်းလေးပို့ပြီးတော့အသုံးဝင်တယ်လို့ကျွန်တော်မြင်တယ်ပြီးတော့ဒီ link to window feature ကကျွန်တော်ဒီဖုန်းရဲ့ screen ကိုဒီကွန်ပျူတာနေပြီးလှမ်းပြီးထည့်လို့ရတယ်ဖုန်းမှာပေါ်တယ်များကိုကျွန်တော်ကွန်ပျူတာမှာလုပ်လို့ရတယ်ဒါပေမဲ့တခုရှိတာကဒီဖုန်းက 120Hz display ဖြစ်တယ်သူ display refresh ကအမြန်ကိုမြန်တယ်အမြန်တဲ့အတွက်ဒီကျွန်တော်ကွန်ပျူတာရဲ့ဒီ display မှာရှိတဲ့ refresh rate ပြီးတော့ကွန်ပျူတာ performance နဲ့ဆိုင်ပဲပေါ့နော်အဲ့ဒါတွေကဒီဖုန်းရဲ့ refresh rate တို့ဘာလို့ like မမီရဲ့အခါမှာကျွန်တော်ဒီကွန်ပျူတာမှာတစ်ခါကျရင်အဖြူကွက်ကွက်တွေဖြစ်တယ်ကျွန်တော် lag တာတွေပါလည်းဖြစ်တယ်အဲ့လိုမျိုးပါတော့ရှိတယ်ပြီးတော့နောက်တစ်ခုကကြောင့်ဘာလဲဆိုတော့ဒီ gallery ထဲမှာရှိတဲ့ photo တွေကိုကျွန်တော်တို့ကွန်ပျူတာထဲမှာကြည့်လို့ရတယ်ကျိုးမယ်နော်ကျိုးမယ်ကြည့်လို့ရတယ်ပြီးတော့ gallery ကပုံတွေကိုကျွန်တော်တို့ကွန်ပျူတာထဲကိုကျိုးမယ် copy paste လုပ်လို့ရတယ်link to window feature မှာနောက်တစ်ခုပါတာတော့ call ဆိုတော့ call ရဲ့တက်မှာကျွန်တော်တို့ဒီဖုန်းခေါ်တာပါလုပ်လို့ရတယ်ဒါပေမဲ့သူက Bluetooth ချိတ်ထားဖို့တော့လိုပါတယ်ဒါဒီ link to window feature ရဲ့အားသာချက်တွေပေါ့နော် link to window feature ကခုန Samsung Test တက်တော့တကယ် real life မှာပို့ပြီးတော့အသုံးဝင်ပါတယ်အခုကျွန်တော်နောက်ထပ်ဆက်ပြောရမယ့်အချက်ကော live caption ပေါ့ live caption ကကျွန်တော်ဒီ Android တန်းမှာကျွန်တော်ပါလာတဲ့ support လုပ်လာတဲ့ feature တစ်ခုဖြစ်တယ် live caption ကကျွန်တော်ဒီကွန်ပျူတာမှာမြင်ရသမျှကွန်ပျူတာမှာကျွန်တော် speech တက်လာပြီဆိုလို့ရှိရင် speech ကိုသူကအောက်ကနေဘာသာပြန်ပြီးတာသူကဘယ်လိုပြောရမလဲဆိုတော့ဒီကွန်ပျူတာမှာကျွန်တော်တို့ဒီ music video play လို့ရှိရင် music video ကဟာကိုကျွန်တော်တို့ဒီအောက်မှာစာရန်ထုတ်ပေးရကျွန်တော်တို့ကွန်ပျူတာမှာကျွန်တော် Facebook က video ကြည့်နေ Facebook မှာစကားပြောလို့ဆိုရင် Facebook မှာစကားပြောရဲ
video တိုင်းကိုကျွန်တော်အောက်မှာ caption ထိုးပေးတယ်ဒါပေမဲ့ F feature ကကျွန်တော်တကယ်ပဲအသုံးဝင်လားဆိုတော့တကယ်ပဲထိထိကျကျလုပ်နိုင်လားဆိုတော့မလုပ်နိုင်ပါဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့ caption ကကျွန်တော်သုံးကြည့်ရတော့နောက်ကျနေတာရှိတယ် Release surefire, not revolutions. Because you see, if a Samsung product fails, no one blames them. သူကဘယ်လိုမျိုးလဲဆိုတော့တခြား language တွေကို support မလုပ်သေးဘူးသူက English language တခုပဲ support လုပ်တယ်ဒါပေမဲ့ Google ကတော့ဒီနောက် Android update တွေမှာတော့ဒီတခြား language တွေက support လုပ်ပေးလာနိုင်ပါတယ်ဒါပေမဲ့တကယ်ပေါ့နော်ကျွန်တော်အခုသုံးနေတဲ့ကာလအတွင်းမှာကျွန်တော်က YouTube ကြည့်ရတခုပဲဖြစ်တယ် YouTube ကြည့်ရဒါပေမဲ့ YouTube မှာကျတော့ caption ကပါပြီးသားအဲ့တော့သူ့ feature ကသုံးဖို့မလိုတော့ဘူး YouTube ရဲ့ caption ကကျတော့ real time သူ့ရဲ့ဒီ Android တိုင်း live caption ထပ်ပို့ပြီးတော့မြန်တယ်ကျွန်တော် YouTube ရဲ့ caption ကိုသုံးတယ် Facebook video ကြည့်ရ Facebook video ကြည့်တော့ကျွန်တော်ကဒီတခါကျလို့ရှိရင်မြန်မာစကားနဲ့ပြောရဟာရကျွန်တော် live caption မလို့ပြီးတော့အင်္ဂလိပ်စာလို့ပြောရဟာရလဲ तू ကနည်းနည်းလေးနောက်ကျနေတယ်အဲ့လိုမျိုးလေးတော့ရှိတယ် तू ကနည်းနည်းလေးနောက်ကျမှာမဟုတ် तू ကနည်းနည်းလေးထပ်ပို့ပြီးတိတာတဲ့အနေထားဒီနောက်ကျတယ်အရင်တော့သုံးဝင်သေးဘူးဒါပေမဲ့နောက်ပိုင်း update တွေမှာတော့ဒီစာတန်းထိုးတဲ့ rate တွေကျွန်တော်တခြား language တွေကို support လုပ်ပေးလာနိုင်ရင်တော့ဒီထက်ပိုပြီးတော့သုံးဝင်လာနိုင်ပါတယ်ကဲအဲ့တော့နောက်ကနံပါတ်4တစ်ခုကတော့ကျွန်တော်ဘာကိုယူထားလဲဆိုတော့ reverse wireless charging ကိုယူထားတယ် reverse wireless charging ကကျွန်တော်ဒီတိပြောရပြီတခြားဖုန်းတစ်လုံးကိုဒီဖုန်းအနောက်မှာ wireless charging support လုပ်တဲ့ device လာကတ်လိုက်တာနဲ့အဲ့ဖုန်းကဒီဖုန်းရဲ့အောက်ယူတော့တွန်းသွားတယ်ဒါပေမဲ့တကယ်မှာကျွန်တော်တို့သူများဖုန်းကအဲ့လိုမျိုးအားသွင်းပေးရမျိုးတော့တိတ်မရှိပါဘူးအခုထုတ်ထားတဲ့ဒီ AirPods ဆိုကျွန်တော်ဒီ Galaxy Watch ဆိုအဲ့လိုမျိုးတွေကိုအားသွင်းတဲ့နေရာမှာတော့ဒါသုံးဝင်ပါတယ်ဒါကတော့ဒီတခြား Android ဖုန်းတွေမှာလည်းပါတဲ့အတွက်ဒီ Samsung exclusive လည်းမဟုတ်တော့ဒီလောက်ပါပဲအဲ့တော့နောက်နံပါတ်5ကတော့ smart view လောက်ဆောင်ကြကကျွန်တော်ဒီဖုန်းမှာပေါ်သမျှကိုကွန်ပျူတာမှာမြင်ရတာကွန်ပျူတာနဲ့ဖုန်းထိန်းတာမဟုတ်ဘူးသူကအဲ့လေးခွာခြားချက်ပေါ့နော်ခုနက link to window feature ကတော့ link to window feature ခုနကကျွန်တော်ဒီဖုန်းကခါကိုကွန်ပျူတာနဲ့ထိန်းတာအခုဒီ live smart view ကကြတော့ဖုန်းမှာပေါ်သမျှကိုကွန်ပျူတာမှာမြင်ရသူကဘယ်လိုလုပ်လဲဆိုတော့အစားပိုင်းချိတ်ရတော့နည်းနည်းတော့အလုပ်ရှုပ်တယ်ဒါပေမဲ့ကိုကွန်ပျူတာနဲ့ချိတ်လက်စားဆိုလို့ရှိရင်တော့သူကဒီမှာ smart view လေးကိုဖွင့်လိုက်တာနဲ့ကွန်ပျူတာမှာတင်းဆိုပြီးတော့ notification တွေပေါ်လာပြီးတော့ရပြီအဲ့ဆိုရင်တော့သူ auto ချိတ်သွားတယ်အဲ့တော့ကျွန်တော်ဒီနေ့ပြောပြပေးသွားတာကဒီကျွန်တော်ဒီ S20 Plus ကိုကျွန်တော်သုံးနေနဲ့မျှဝေပေးနေတယ်လို့ထင်တဲ့ feature လေးပေါ့နော်အားလုံးကျေးဇူးတင်ပါတယ်လက်ဆေးကြပါကျမ်းမာရေးယူဆကြပါ